ngã miêu địa đó ubau de ngã miêu lu mi bê tha de idea đi tana đó đi Hãy hỗ trợ đi tana đó biết lý đó chào mula địa bản sinh biết đó mu đó biết sinh có đó biết gì à nam mô đa tạ đông chân chi Hãy sư cô có chào nam mô đa tạ bhagavato arahato Dhamma Sambuddhassa arahato Dhamma Sambuddhassa namo tassa bhagavato arahato Dhamma Sambuddhassa arahato luminame yama minoi Vinh có yo Phu do du go Kano mu dai ba vi tha do Arahato Tathao ngaya Kileta do go So piat do mu da ba vi tha do Arahato Sai quay ya nai bin Mà cao mu go Yêu đó mà mu Yo đó mà mu Chan si đó mà mu đã bà về tha đó Arahato Kileta ma Cà bông yang go Ao nó mu Nai nó mu đã bà về tha đó Dhamma Sambuddhassa Tissa Liva Nyataya Go Sayamagu Tayamu Nyamche Koro Dai Tho Duen Yue Tinino Muda Babi Tato Tata Bhagavato Vedariya Dhamma Yada Iri Kama Bayadami Bong Chao Li Ne Yi Zong No Mu Do Tho Myat Swa Bhya Namo Namami Shiko Va Yi Shin Bhya Namo Namami Ko Nong Na Long Tông Ma Byong Byong Ma ngô la yo yue Ka do yo jo La o mo ga Shikho va yi shin bhya Tadu NhậtစွာBhyaရှင်ကိုတော်မြတ်ကိုရှိခိုးဥချပူဇော်ကြောပြီးတဲ့နောက်မှာကျေးဇူးတော်ရှင်ကမဟာပဏိတမုဂ္ဂုဆောတော်ဘုရားကြီးရေးသားတည်ကုန်းတော်မူသောမူလနှစ်ပြားအစရှိသည့်လင်္ကာဆောင်ပုံနှစ်ခုကိုညီညာပြပြပူဇော်ကြောကြမယ်မူလနှစ်ပြားသစ္စာနှစ်ခုလေးကိုအလွာရှိသွဲကိုအလွယ်ကျက်မှသိစေရသည်တန္တရာမလိုကြောင့်ဒီအဝိဇ္ဇာနှင့်တဏှာရင်ခံဥပါဒံခံကြောင့်ယုံနံဘောစသည်များကသင်္ချာပြုပြင်စီယံပါစဉ်အကြောင်းရင်းကြောင့်လူနာများစွာတတ္တဝါဖြစ်လာရမှုမဟုတ်ဟုညာဖြင့်ရှု၍မျောသာဓုမိမိတို့ရဲ့
ဣရိယာပုဂ္ဂိုလ်မြတ်တယ်လို့ထားပြီးတော့ဒီကနေ့နံနက်ပိုင်းမှာတရားနာလာကြတဲ့တရားဓမ္မပေါင်းသူတော်ကောင်းတို့အားကျွန်တော်ဉာဏ်မိသမျှကျေးဇူးဆက်ဟောကြားသောတရားကောင်းစီလေးပြပါတယ်ဥပုသ္တေ5မျိုးကောင်းစီလေးကပါတယ်လေဥပုသ္တေစောင့်တည်ကြတဲ့အခါမှာမိမိတို့ဘယ်လိုစိတ်နေစိတ်ထားတွေထားပြီးတော့ဥပုသ္တေစောင့်တည်ရမလဲဆိုတာကိုမြတ်စွာဘုရားကအဲ့ဒီဒေသနာသုတ်တံမှာတည်တည်ချာချာစနစ်တကျညွှန်ကြားထားတာရှိပါတယ်မြတ်စွာဘုရားရဲ့သာသနာတော်ဟာနှစ်ပေါင်းများစွာကြာခဲ့ပြီ2200ကျော်ခဲ့ပြီပေါ့အဲ့တော့နှစ်ပေါင်းများစွာကြာပင်ကြာညာတော်လည်းပဲမြတ်စွာဘုရားရဲ့အဆုံးအမတွေဒီနေ့ဒီချိန်ထိမရှိဘူးလားရှိနေလားရှိနေတယ်မြတ်စွာဘုရားကပြိဋိဘံဆံဖို့ရအတွက်တလလောက်လိုမှာနတိကရွာကိုရောက်တဲ့အခါမှာပြိဋိဘံဆံဖို့အရှင်အာနန္ဒကိုတော်မြတ်ကိုအရစ်နမိတ်ပြောတယ်ပြိဋိဘံဆံဖို့မြတ်စွာဘုရားကစာပေကျမ်းကမှာဘယ်နှကြိမ်လောက်ပြောလို့ဆိုရင်6ကြိမ်လောက်ပြောခဲ့ဘူးလေနော်ငါပြိဋိဘံဆံရတော့မယ်လို့ပြောနေတဲ့အချိန်မှာမာနကနှောက်ရက်ထားလို့အရှင်အာနန္ဒကိုတော်မြတ်ကမသိခဲ့ဘူးအဲ့တော့နောက်ဆုံးသိတဲ့အချိန်ကျတော့မှငိုကြွေးမိတမ်းတဲ့အချိန်မှာမြတ်စွာဘုရားကချက်သားအာနန္ဒငါဘုရားရှင်ကိုတော်မြတ်ရဲ့အထံမှာဘာဒီမှညှော်လင့်စရာရှိသေးလို့လေတဲ့မြတ်စွာဘုရားအဲ့လိုပြောတယ်ပဲနော်မြတ်စွာဘုရားကဘာပြောလဲဆိုလို့ရှိရင်သင်တို့တွေကိုငါဘုရားရှင်ကိုတော်မြတ်ဆရာသားမချမ်းအကုန်လုံးသင်ပေးခဲ့ပြီးပြီဝိနည်းသုတ်တံပိဋမဆိုတဲ့တရားဓမ္မတွေကိုဟောကြားဆုံးမပြီးပြီအဲ့ဒီဝိနည်းသုတ်တံပိဋမတရားတို့ဒီသားရင်သင်တို့ရဲ့ဆရာဖြစ်တယ်လို့ဆရာအနေနဲ့ကြံရင်ခဲ့လိမ့်မယ်မြတ်စွာဘုရားနော်အဲ့တော့ဦးဇင်းတို့သူတော်ကောင်းတို့တွေနေသားကိုပြန်ကြည့်စဉ်းစားကြည့်မယ်ဆိုလို့ရှိရင်မြတ်စွာဘုရားကတော့မရှိခဲ့ဘူးမြတ်စွာဘုရားထားခဲ့တဲ့အဆုံးအမတွေကတော့မရှိဘူးလားရှိနေလားရှိနေတယ်အဆုံးအမတွေပေါ့အဲ့ဒီအဆုံးအမတွေကိုစနစ်တကျလိုက်နာကျင့်သုံးမယ်ဆိုလို့ရှိရင်မြတ်စွာဘုရားညွှန်ကြားထားတဲ့အတိုင်းပဲနိဗ္ဗာန်ကိုမျက်မှောက်မပြုတ်နိုင်ဘူးလားပြုတ်နိုင်လားပြုတ်နိုင်တယ်အဲ့ဒီလိုပြုတ်နိုင်ဖို့ရာအတွက်ဒီကနေ့အားလုံးသောသူတော်ကောင်းတို့တွေခုဘာတွေလာလုံးကြတာကြလို့ဆိုလို့ရှိရင်ပါရမီတွေလာပြီးတော့စုဆောင်းကြတယ်လို့အဲ့လိုမှန်းနော်ခုဘာတွေလာလုံးကြတာလဲပါရမီတွေလာပြီးတော့စုဆောင်းကြတယ်နော်စုဆောင်းကြတယ်နောက်ဆုံးကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားရေးထားတာရှိတယ်နောက်ဆုံးဓမ္မတရားစသည်များကထင်ရှားပြုပြင်စီရင်ဖန်ဆင်းအကြောင်းကြောင့်ဖြစ်လာရမှာမဟုတ်ဘူးဘာနဲ့ရှုပြီးပြောရမှာလဲဘာနဲ့ရှုပြီးပြောရမှာလဲဉာဏ်နဲ့ရှုရမယ်ဉာဏ်ပြောင်းခဲ့လို့သာဦးဇင်းတို့တော်ကောင်းတို့တွေကအကုန်လုံးတန်တရားမှာခေါင်းမျိုးမျိုးပြောင်းတယ်ခန္ဓာကိုယ်မျိုးမျိုးပြောင်းတယ်မလဲဘူးလားလဲနေလားအဲ့ဒီလိုလဲနေရတာဒီတခြားပြောင်းလို့လားဉာဏ်ပြောင်းခဲ့လို့လားဉာဏ်ပြောင်းခဲ့လို့ဒါကြောင့်မို့လို့တရားဓမ္မဆိုတာနာရတယ်နာပြီးလို့ရှိရင်လည်းပဲကျင့်ရတယ်နာပြီးရင်လည်းပါရတယ်လေကျင့်ရတယ်တော့တရားဓမ္မဆိုတာနာယူခြင်းဆွေးနွေးခြင်းကြည်ကြံပွားများအားထုတ်မှသာလျင်သူတော်ကောင်းတို့ဦးဇင်းတို့တွေမျှော်မှန်းထားတဲ့ဘယ်လိုလဲနိဗ္ဗာန်ဩနာတိယဒုက္ခဘေးကလွတ်မြောက်ရာဖြစ်တဲ့ဘယ်လိုလဲနိဗ္ဗာန်ဒီနေ့ဒီချိန်မှာတော့ဦးဇင်းတို့တော်ကောင်းတို့တွေခန္ဓာကိုယ်ရဲ့ဒုက္ခရှိနေသေးတဲ့အကြောင်းမှာခန္ဓာကိုယ်ရဲ့ဒုက္ခကတော့မလွတ်သေးဘူးလွတ်ပါမလားခန္ဓာကိုယ်ရဲ့ဒုက္ခကမလွတ်သေးဘူးကိုယ်ချင်းတရားကလည်းမလွတ်နိုင်သေးဘူးနာခြင်းသဘောတရားကလည်းပဲမလွတ်နိုင်သေးဘူးသိခြင်းသဘောတရားကတော့လွတ်နေပြီလားမလွတ်သေးဘူးအဲ့ဒီလိုဩနာတိယဒုက္ခဘေးကနေပြီးတော့အရင်ရင်နောင်ဘဝတွေမှာလွတ်ချင်ပါတယ်ဆိုလို့ရှိရင်တော့ကိုယ့်ရဲ့ခန္ဓာကိုယ်ဘာနဲ့ကြည့်ရမလဲဉာဏ်နဲ့အကြည့်မှသာလေခန္ဓာဇတ်သိမ်းချုပ်ငိမ့်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်မယ်အဲ့ဒီလိုပြုနိုင်ဖို့ရာအတွက်ခုကလေးကဘာလုပ်နေကြတာပါရမီတွေဖြည့်ဆည်းနေကြတာဘာလုပ်နေကြလဲပါရမီတွေဖြည့်ဆည်းနေကြတာအဲ့လိုပါရမီတွေဖြည့်ပါများတဲ့အခါကြတော့မှနောက်ဆုံးဘုရားတဆူနဲ့တွေ့ပြီဆိုလို့ရှိရင်ဘုရားကကိုယ့်ကိုလာပြီးတော့ဘာလုပ်မှလဲချွတ်မှာအကယ်၍ကိုယ်မှာတရားဓမ္မမရှိဘူးကျင့်တာလည်းမရှိဘူးနားထားတာလည်းမရှိဘူးဆိုလို့ရှိရင်တော့ကိုယ့်ကိုတရားရဖို့ကဘယ်ပါမလားမလွယ်ဘူးเนาะသူတော်ကောင်းတို့တွေဦးဇင်းတို့တွေနာဘူးနေတာပဲမိတ်ကလေးမြတ်စွာဘုရားကကြွားတရားကိုသွားတယ်အဲ့ဒီကလေးမလေးကိုအသက်16နှစ်လောက်မှတရားဟောခဲ့တယ်နောက်နှစ်ပြန်သွားတယ်တရားတပွဲလုံးမှအခြားသောပုဂ္ဂိုလ်တွေတရားမရဘူးအဲ့ဒီ16နှစ်အရွယ်မိတ်ကလေးတရားရဖို့ကြီးရကန်းတယ်မလေးတရားရဖို့ကြီးမြတ်စွာဘုရားအဲ့ဒီရွာကိုသွားရတယ်เนาะပြောချင်တာကလူပေါင်းများစွာတဲ့မှာပါရမီဉာဏ်ရှိတဲ့ပုဂ္ဂိုလ်ကတယောက်ကလေးပဲရှိတယ်ဒါကိုပြောချင်တာပါเนาะအဲ့တော့တရားဓမ္မဆိုတာနာလဲနာရတယ်ကျင့်လဲကျင့်ရတယ်ဘာလို့ ရလဲနာလဲနာရတယ်ကျင့်လဲကျင့်ရဒါကြောင့်မလို့တရားဓမ္မကိုနာပြီးတော့ကြင်ကြံပွားများအားထုတ်နိုင်ကြစေဖို့ရာအတွက်